မန္တလေးကထုတ်ပြန်တဲ့ Covid-19 ပိုးတွေ့လူနာသစ်1256ယောက်ထဲမှာရန်ကုန်တိုင်းက809ယောက်မန္တလေးတိုင်းက156ယောက်နဲ့အများဆုံးပါဝင်တယ်လို့ကြေညာရေးအားသာဝန်ကြီးဌာနရဲ့ဒီကနေ့ညနေ9:00ခွဲအချိန်ထုတ်ပြန်ကြေညာတည်ရပါတယ်ရန်ကုန်တိုင်းကအတီပြုလူနာတွေထဲမှာမြောက်ဥကလာပါကတော့96ယောက်မင်္ဂလာဒဂုံနဲ့မရန်ကုန်က62ယောက်စီနဲ့အများဆုံးဖြစ်နေပြီးတော့စုစုပေါင်းမြို့နယ်ပေါင်း52ခုပါဝင်နေတာဖြစ်ပါတယ် မန္တလေးမှာမော်ယမလာ23ရက်နေ့ည8နာရီအထိကိုဗစ် -19 အတဒီပြလူနာစုစုပေါင်းအနေနဲ့ကတော့8,505ယောက်တိတ်ဆုံးသူကတော့1,965ယောက်နဲ့စေယုံကနေစင်ဝင်အယားရှိသူပေါင်းကတော့9,988ယောက်ရှိပြီလို့ကြော်မှရွေးဝန်ကြီးဌာနကထုတ်ပြန်ထားပါရှင်